ငါချစ်တာပေါ့ငါသူ့ကိုအရာချစ်တယ်သူကလွဲ့လို့ဘယ်သူ့ကိုမှငါမချစ်ခဲ့ဘူးသူတယောက်တည်းကိုပဲငါအရာချစ်ခဲ့တာငါသူ့ကိုချစ်ခဲ့တာငယ်ငယ်ကတည်းကပေါ့အချစ်ဥလည်းသူပဲအချစ်ဆုပ်လည်းသူပဲယူလောက်အောင်ချစ်ခဲ့တာကလည်းသူပါပဲတိတ်လောက်အောင်ချစ်ခဲ့တာလည်းသူပဲပေါ့ကောင်မလေးတယောက်ကြောင့်ငါခါစားပြီးငိုခဲ့ရတာကလည်းသူ့ကြောက်ပေါ့ချစ်လို့ဖွင့်မပြောဖြစ်တာလဲသူပါပဲဒါတွေအားလုံးသူမှမတီးတာငါရစ်ထက်ခဏလောက်ဝီကြည့်လို့ရရင်သူ့ကြောင့်ငါဘာဖြစ်နေတာလဲဘယ်လောက်တော့ကြိတ်ကွဲပြီးခါစားနေခဲ့လဲငါဘယ်လောက်နာကျင်နေမိတာလဲသူ့ကြောင့်ငါငိုခဲ့ရလို့ကြားရှာမျက်ရည်တော့မရှိတော့ဘူးဆိုတာသူ့ကိုမျက်စိချစ်လိုက်တာအခုချိန်ထိလဲငါသူ့ကိုချစ်နေတော့ပဲငါထင်တယ်ဒီတက်မကလို့ဘဝဆက်တိုင်းသူ့ကိုချစ်နေမှာပါဒီလောက်ထိသူ့ကိုချစ်လက်နဲ့ဖွင့်မပြောပဲကြိတ်မိတ်ပြီးငါတယောက်တည်းအဝေးကနေဘာကြောင့်သူ့ကိုချစ်နေရတာလဲခမည်းသိလားအချစ်ဆိုတာရယူပတ်ဆက်ချစ်တစ်ခုတည်းမှမဟုတ်တာငါသူ့ကိုချစ်ခဲတာအချစ်တစ်ခုတည်းမဟုတ်ဘူးသူ့ကိုတာဖုတ်ထားတယ်ငါဖွင့်ပြောလိုက်လို့သူအနှောက်ဆက်ဖြစ်မှာကိုလည်းငါမလုပ်ချင်ဘူးပြီးတော့ငါရဲ့ဘဝပေးအချိန်တွေကအစင်မပြေဘူးလေရက်ရက်ဝဝနဲ့ငါဘဝထဲကိုသူရောက်လာခဲ့ရင်လေသူအနေစစ်ရဲ့အစားစစ်ရဲ့ဖြစ်နေမှာကိုငါမကြည့်ရဘူးဒါကြောင့်ငါအရာချစ်ပြီးတာဖုတ်ထားတဲ့သူကသူနဲ့ထိုက်တန်တဲ့ရခွင်ထက်မှာသူပြောနေတာလေးကိုပဲအဝေးကနေလှကြည့်ပြီးငါကျဉ်နှက်လိုက်ပါတယ်